2000 something September အကုန်လုံးတော့ဒေါ်စုမင်းကပြောပါတယ်အင်္ဂလိပ်လိုပြောပါတယ်အောက်ကပေါင်နေနော်ဗမာတနိုင်ငံလုံးထိုင်တာတော့နားမနားလဲဗမာတနိုင်ငံလုံးကဘွဲရပညာတတ်တွေအများကြီးရှိဘွဲရပညာတတ်ကလူငယ်အားလုံးရဲ့တော်တော်များရှိနော်လည်းလုံးဆယ်အောင်နော်အပြောကြတာဒီဆယ်ရောင်းတဲ့ပညာရေးစနစ်အင်္ဂလိပ်စာကိုတူငယ်ရမ်းနဲ့ဆယ်ရမ်းထိဆယ်နှစ်တန်တာဒီအဖြူစင်းကောင်းပါရဲ့ဆက်ဆံပါချီးလို့ပါရင်တန်အဲ့ကလေးပါမတတ်ဘူးအချိန်လေးမှာပဲ International School မှာတက်နေတဲ့ကလေးတွေကနော်တဲကိုရှာနေချီကုန်ခံပြီး International School မှာထားတဲ့ကလေးတွေကချိန်တယ်တဲ့ခါသူတို့ English skill က15နှစ်16နှစ်ဆိုလမ်းပြန်ထွက်ပြီးအင်္ဂလန်သွားလိုက်အမေရိကန်သားကြောင်းတက်လာရောဗမာပြည်ကပညာရေးစနစ်ကနှမျိုးဖြစ်နေဒီအဖြူအစိမ်းပညာရေးကစော့ဘောပညာရေးအောက်တန်းစားပညာရေးအစိုးရပညာရေးကအောက်တန်းစားပညာရေးဖြစ်နေပြီးတော့ဒီပြဿနာရှိသားသမီးတွေသွားတက်တဲ့ RBC ရော Horizon ရော MICU အဲ့ကြောင်းတွေကဒါတကယ် crazy ဖြစ်နေတာခက်တယ် fan မဖြစ်ဘူးဗမာတကယ်လို့ရဲ့စဉ်းစားကြည့်လေဗမာတကယ်လို့ဘယ်ပညာရေးအများရှိရဲ့လူငယ်အများရှိရဲ့ဆယ်ရောက်တဲ့လူငယ်အများရှိအဲ့လူငယ်အားလုံးကဒေါ်စုမင်းကပြောရတာတောင်းမနာမယ်နားမလဲအမပြပညာရေးဒီပညာရေးရောဒါဘယ်လိုပြင်မလဲဒီ energy ကမေးလို့ရဘယ်လိုပြင်မလဲအဲ့ energy ကတိုင်ပုံပင်တိုင်ပုံဝင်နေတယ်မေးလို့ဒီဖြိုးမင်းသေးတော့ဗောအဲ့မေးလို့ရဟောဒါအင်းစံမတတ်ဘူးလေအဲ့ဘွဲ့ပြန်နေ